ဝန်ပြည်နယ်မော်လမြိုင်မြို့နယ်မှာနိုဝင်ဘာလအတွင်းတက်ကြီးဆုံးပြစ်မှုများမကြာခဏဖြစ်ပေါ်နေတဲ့အတွက်သူတို့ရဲ့နောက်ဆုံးအချိန်မှာနားခိုနိုင်မှုအတွက်ငားရီကအကျယ်ရှိမြေခွက်တစ်ခွက်မှာလူအိုယုံဆောက်လုပ်ရေးအတွက်အကောင့်ထည့်ဖော်နေမှုက40ရာခိုင်နှုန်းကျော်ပြီးစီးနေပြီဖြစ်တယ်လို့သိရပါဗျ။ဆုံးပြစ်ခံများထားရှိရန်အခက်ခဲကိုလူမှုကွန်ရက်မှာတွေ့ရှိခဲ့ပြီးနောက်ဗဒန္နာနာရင်ဒရာဆိုသူဦးစင်းတပါကမြေလူခဲ့ပြီးနောက်ထပ်အလူရှင်တွေထပ်မံရှာဖွေကလူအိုယုံအတွက်အကောင့်ထည့်ဖော်ခဲ့တာဖြစ်တယ်လို့သိရပါဗျ။လူအိုယုံအကောင့်ထဲပေါ်ခဲ့တာနဲ့ပတ်သက်လို့မွန်ပြည်နယ်လွှတ်တော်ဒုဥက္ကဋ္ဌဒေါက်တာအောင်နိုင်ဦးကအခုလိုပြောပါတယ်။တက်ကြီးရွယ်ဦးတွေကိုကျွန်တော်တို့ကတစ်ခါလေကြာတော့လူမှုကယ်ဆယ်ရေးစခန်းတွေဒါမှမဟုတ်ဘိုးဘွားရေးတာဒီမှာလည်းထားလို့အဆင်မပြေတဲ့ကိစ္စတွေပါ။အဲ့လိုမျိုးဖြစ်လာတဲ့အနေအထားမှာဟိုစုပြည့်ဒီတက်ကြီးရွယ်ဦးတွေထားမဲ့ဒီဟာတခုတော့ရှိသင့်တယ်ဆိုတော့လူစဉ်းစားလိုက်ကြ။အဲ့ဒါကြောင့်မို့အဲ့ဒီစိတ်ကူးနဲ့ပဲနင်းနေရတယ်ဖြစ်နိုင်တဲ့နေရာတွေတော့နောက်ခုကဒီဘယ်လိုပုံစံမျိုးနဲ့ဟိုဆောက်လို့မဆိုလို့ရှိရင်ဆောက်လို့သင့်တယ်ဆိုတဲ့ဟာကိုဆွေးနွေးလာကြတော့ပေါ့နော်ဟိုကယ်ဆယ်ရေးအဖွဲ့တွေလည်းအကြေးပါဝင်ကူညီပြီးတော့အားဝိုင်းဖြည့်ပေးနိုင်တယ်ဆိုတော့ပိုကောင်းမယ်လို့ကျွန်တော်ယူဆတာနောက်တစ်ခုကအစိုးရပိုင်းပဲနော်အစိုးရပိုင်းဘက်ကကြတော့ဒီဟိုဆရာတော်တွေကလည်းကျွန်တော်ပြောတယ်ဟိုဝိုင်းပြီးတော့ချိန်ပေးဖို့ကျွန်တော်ကတော့လိုရရင်လည်းချိန်ပေးရတယ်ပေါ့နော်ဟုတ်ဒီဒီတင်နေဆင့်အစိုးရဖွင့်တယ်နောက်တော့ဒီတက်ဆိုင်ရဖို့ပဲဌာနဖြစ်တဲ့ဒီလူမှုဝန်ထမ်းစီဌာနလို့မျိုးသူတို့ကဘယ်လိုတွေကူညီပေးနိုင်မလဲပေါ့နော်အဲ့ဒါလေးတခုတော့ကျွန်တော်တို့ပြန်မြေနေရာမှာမော်လမြိုင်မြို့နယ်ကြိုင်မြောသူသွားတဲ့ကားလမ်းပေမူရောင်းရွာကျက်တွန်ကုန်းအမှိုက်ကျင်းဝင်းညင်တွေဖြစ်ပြီးလက်လောမြေရှင်းလုတ်ကင်နေတာဖြစ်တယ်လို့လက်ရှိအကောင့်ထဲပေါ်နေတဲ့အခြေအနေနဲ့ပတ်သက်လို့လည်းမြေအလူရှင်ဆရာတော်ရဲ့တကားတူဖြစ်သူကိုစင်မိုးကအခုလိုပြောပါတယ်။နိုင်ငံတော်ကပေးထားတဲ့မြေကငါးဧကရတာလေ။ဒီငါးဧကကိုဆရာတော်ကအခုမှရှောက်ခဲ့တာမဟုတ်ဘူး။ဟိုအရင်လွန်ခဲ့တဲ့2013ခုနှစ်လောက်တည်းကဆရာတော်ကနေပြီးတော့ဒီနေရာကိုသာသနာဧည့်သာလို့ပုံစံမျိုးရှောက်လုပ်ဖို့ဆိုပြီးတော့ဆရာတော်ကနိုင်ငံတော်ကိုရှောက်တယ်ဒီမြေကိုရှောက်ထားတာကြာပြီ။အခုအဲ့ဒီမြေကလည်းကျလာတယ်။ကြာလာတဲ့အချိန်မှာဒီလိုဖြစ်ပျက်တွေရတယ်ဖြစ်နေတာမြင်တဲ့ခါကျတော့အမှဆရာတော်ရဲ့ဦးစီးမှုနဲ့ပဲဆရာတော်ကနေပြီးတော့ဒီသူလက်ရှိရတဲ့မြေကားဧကကိုဒီဆွန့်ပြက်ကန်ဘိုးဘွားတွေရဲ့ခိုးလုံရရိတ်တာလေးစောက်ဖို့ဆိုပြီးတော့ဆရာတော်ကနေပြီးတော့သူဘယ်လိုပြောမလဲကျေးဇူးပူတာပေါ့နော်ဖန်တီးပေးတာပေါ့နော်ဒီဥစ္စာကိုစပြီးတော့အကောင့်ထဲပေါ်တော့မယ်ဆိုတော့ဒီမြေကိုကျွန်တော်တို့တွေဒီရတဲ့မြေကိုလက်ကြည့်တယ်လက်ကြည့်ပြီးတော့ကျွန်တော်တို့ရှင်းလင်းတယ်ရှင်းလင်းပြီးတဲ့ခါကျလို့ချင်းအခုလက်ရှိပေါ်ဆရာတော်ကတော့မဖြစ်မနေအကောင့်တွေပုံမှန်ဆိုပြီးတော့ကျွန်တော်တို့အားကျမှန်တဲ့ဝိုင်းမမှုတော့ဆောင်ရွက်ပြီးလှုပ်ဆောင်နေတဲ့ချာမှာအခုစလုံးစင်းတော့40ရာခိုင်နှုန်းလောက်ပြီးသွားပြီအစာအုပ်ကိုနေဝင်ငိမ့်စွန့်ပစ်ခံခုနာရဂီယာဟုကနအူးအမိပေးထားပြီးယခုနှစ်မကုန်ပြီစတင်ဆောက်လုပ်မှာဖြစ်ကြောင်းဆောက်လုပ်ပြီးစီးပါကမော်လမြိုင်မြို့တမျိုးနဲ့အတွက်မဟုတ်ပဲအောက်မြန်မာနိုင်ငံဘိတ်ကော်တောင်းနဲ့ပဲခူးကရင်ပြည်နယ်တို့အတွက်ပါခုနာရစုရနေရဖြစ်ကမြန်မာနိုင်ငံမှာတတိယမြောက်ပုဂ္ဂလိကစွန့်ပစ်ခံလူအုံယုံဖြစ်လာမယ်လို့သိရပါတယ်